ဒါဆိုရင် level ဆွဲတဲ့အပိုင်းလေးကိုဆက်ပြီးတော့ကြည့်ကြရအောင်เนาะအဲ့တော့ဒီ architecture ရဲ့ contextual depth တွေထဲမှာမှာ data ဆိုတဲ့နေရာလေးရဲ့အတွင်းထဲမှာအာ tools လေးတွေပေါ့เนาะ command လေးတွေတွေ့ရမယ်တစ်ခုက level တစ်ခုက grade အဲ့တော့အရင်ဆုံးကိုက archimedes model ပဲဖြစ်ဖြစ် structure model ပဲဖြစ်ဖြစ်အာဆွဲရမယ်ဆိုလို့ရှိရင်အဓိကအရေးကြီးတာက level ရယ် grid ကေ level ဆိုတာကဘယ်လိုမျိုးလေးလဲဆိုရင်ဒီမှာထောက်ကြည့်လိုက်လို့ရပါတယ်ဒီလိုမျိုး horizontal တောင်းနေရယ် line နေထားလေးပါအဓိကက section လို့ပုံနေမှာတွေ့ရလိမ့်မယ်ဥပမာအာကိုက floor level ပဲနားထားမှာလဲ ground level ပဲနားထားမှာလဲစသည်ဖြင့်ပေါ့เนาะဒါက level နေနဲ့သတ်မှတ်လိုက်တာပါကို့အစားဦးမှာဘယ်နှထပ်ရှိရဲ့အာပေါ့เนาะဟိုမြေကြီးဟိုးအောက်ထဲကနေမှာအပေါ်ထိကိုဘယ်နှထပ်ရှိလဲကို့ကိုအဓိကကအရာပေးွားလို့ရရဲ့ပေါ့เนาะအဲအဲ့ height တွေအတွင်းထဲမှာကိုထားခြင်းလဲဆိုလဲထားလို့ရရဲ့အဲ့ဒါကိုဘာလို့ပြောရလဲဆိုရင် level လို့ပြောရပါနောက်တစ်ခုကကြတော့ gridgrid ကကြတော့သူကဒီမှာ grid line abc လို့1 2 3လို့မြင်ဘူးလိမ့်မယ်အာတွေ့နေလိမ့်မယ်ပေါ့เนาะအဓိကကတော့သူကဘယ်မှာတွေ့ရမလဲဆိုရင် plan နေပေါ့အာ plan ဆွဲတဲ့အခါမှာတွေ့ရလိမ့်မယ် floor plan ပဲဖြစ်ဖြစ်အာတခြားသော plan တွေပဲဖြစ်ဖြစ်အဲ့ဒီမှာ grid line အရာလေးတွေ့ရလိမ့်မယ်ပေါ့เนาะ abc လို့ရမယ်เนาะအခုပြောအရင်ဆုံးပြောပြချင်တာကတော့ level အကြောင်းလေးကိုအရင်ဆုံးပြောပြချင်တယ်။ဒါဆိုရင်လောလောဆယ် level ကဘာဖြစ်နေလဲဆိုတော့မှိန်နေတာတွေ့ရလိမ့်မယ်။ဘာလို့လဲဆိုလို့ရှိရင်ကိုယ့်ရဖွင့်ထားတာက floor plan ရဲ့ level 1ကိုဖွင့်ထားတာ။ level 2ဖွင့်လဲဒီနေထားတိုင်းပါပဲ။ဘာဖြစ်နေလဲမလဲဆိုလို့ရှိရင် level 4ကမှိန်နေပါလိမ့်မယ်။အဲ့တော့အဓိကအရေးကြီးတာက level ဆွဲဖို့အတွက်ဆို level လေးကလင်းနေဖို့ဒီလိုမျိုး grid လိုမျိုးလင်းနေဖို့အရေးကြီးရယ်နေမို့ဆိုရင် level ကိုကလစ်လို့မရပါဘူးဒါဆိုလို့ရှိရင် level လေးလင်းဖို့အတွက်ကိုဘယ် view ကိုသွားမှရမလဲဆိုရင် elevation view တဲ့ကတစ်ခုခုသွားမှရမယ် east north south west ကိုကြိုက်တဲ့အဲ north view နေထားကိုသွားပါဒါဆိုရင် north view ကိုသွားလိုက်မယ်ဒါဆိုရင်ဒီမှာ level လေးနှစ်ခုပေါ်လာတယ် default အနေနဲ့ရမယ်เนาะဒါဆိုရင်ဒီမှာ level 1 level 2ဆိုပြီးတော့ပေါ်နေလိမ့်မယ်ဒီမှာလဲဘာဖြစ်လာပြီလဲ data တွေက level လေးကလင်းလာပြီဒါဆိုရင်ဒါက level လင်းတဲ့အနေထားလေးပါဒါဆိုရင် level လေးလင်းပြီဆိုရင်ကိုကဘာလုပ်လို့ရပြီလဲဆိုရင် level ဆွဲလို့ရပြီအဲ့တော့လောလောဆယ် level လေးတွေမဆွဲခင်မှာရှိရဲ့ level ပေါ့နော်နှစ်ခုကိုဘယ်လိုလေး edit လုပ်လို့ရလဲဆိုတာကိုအရင်ဆုံးပြပြပေးမယ်ဒါဆိုရင် level ကဘယ် template ပဲဖွင့်ဖွင့်ပေါ့နော်အာဒီ template တွေထဲမှာ default အနေနဲ့က level နှစ်ခုတစ်ထပ်စာကအမြဲတမ်းပေးထားပြီးသား level 1 level 2ရမယ်เนาะဒါဆိုရင်လောလောဆယ်ဒီပေးထားတဲ့ level လေးတွေကိုဘယ်လိုမျိုး update လုပ်လို့ရလဲပေါ့ဒါဆိုရင်ထုံးစံတိုင်းမှာစပြီးပြောခဲ့တယ် modify ကဘာလုပ်လို့ရလဲဆိုရင် object လေးတွေကို select ကောက်လို့ရတယ်ဒါဆိုရင်ဒီမှာသွားထောက်လိုက်ပါအပြာရောင်လေးအပြာရောင်လေးဒါဆိုဒါ selection မှတ်မဲ့အနေထားလေးပေါ့เนาะအော်ရှေ့က day 1 day 2မှာပြောတာမှတ်မိခဲ့လားမသိဘူးเนาะဟို color လေးချိန်ခဲ့လေ pre selection ရယ် selection ရယ်အရောင်လေးက default ကနှစ်ခုလုံးအပြာရောင်လေးနဲ့တည်ထားမိခဲ့လားမသိဘူးเนาะ color ပြောင်းခဲ့ရင်တော့ကို color တိုင်းနေတည်ထားကြည့်လို့ရတယ်ဒါဆိုရင်ဒီမှာ pre selection နေနဲ့အပြာရောင် select တစ်ချက်နှိပ်ပြီးွားရင်လေအဲ့တော့ဆောင်မယ်เนาะဆက်ကနည်းနည်းလေးနေလို့အဲ့တော့ pre selection အနေထားကခုနကတွားထောက်ကြည့်လိုက်တဲ့အနေထားကလစ်ပြီးတော့ပေါ်လာမယ့်အနေထားကြတော့ selection အနေထားရမလားဒါဆိုရင်ကို color ပြောင်းထားရဲ့ဆိုတော့ delete ထားကြည့်လို့ရတယ်ဒီမပြောင်းထားဆိုတော့ဒီမှာ delete ထားကြည့်လို့ရတယ်ရမယ်เนาะတွားထောက်လိုက်တာကpre selection ကလစ်လိုက်တာက selection ရမယ်เนาะဒါဆိုရင်ကိုကထားပါတော့ဒီ level 2လေး level အချောင်းလေးပေါ့เนาะ level line လေးကိုကိုက select မှတ်ထားတယ်ဒါဆို level 1ကိုလည်း select မှတ်ခြင်းလေးပေါ့ရမယ်เนาะဒါဆိုရင်ကိုကနှစ်ခုလုံးမှတ်ခြင်းလေးဆိုရင်ဟိုဒီလိုမျိုး window selection ကောက်ရင်တော့ရတာပေါ့
ดาวดูนักคูลองเปล่าไว้อาบัวก็เอากระดูดูไปเนาะอันนี้ก็ใจดูเกาจีบเนาะแล้วดูดูช่องไล่เดสูยเนาะอาบัวก็เลยย้ายเอากระก็เลยย้ายใช่ไหมเนาะแล้วส่วนใหญ่จะคูลองอยู่บ้านเราเลยจ้าเลยสลับกันเลยจ้าอารมณ์ว่ามาหอบผู้กูก็เลเวลวันอื่นต้องสลับมาทายเลเวลดูว่าถ้าเราจะในส่วนใหญ่คอนโทรลในตัวในปีบ้ากูแกดีกีบอกันเนาะกีบอกันในคอนโทรลในปีบีเนาะสลับมาตัวเราอย่าไปยังลูกกูสลับมาไม่เกเรเปลี่ยนผิวเฉยเลยบ่ใช่ไหมเนาะนักคูลองมาเฉยผู้กูเปลี่ยนมีออสเลชั่นเปลี่ยนเพิ่มขึ้นเลยโซลูชั่นเองคอนโทรลเนชิฟเนี่ยด้วยพี่ก็อดงพี่รู้ยาไปแล้วโซลูชั่นคอนโทรลเยชิฟเกในไลน์ก็พี่เซเลชั่นเพิ่มขึ้นไปยาวไปเลยไหมใช่ยามละแล้วโซลูชั่นถ้าก็ยังต้องเซเลมาดาวเปลี่ยนไปพี่ก็เซเลมาบีเอ็นีทาวเปลี่ยนไปพี่ก็จะคู่ถ้าบูบีเซเลมาเช่นเอ็นีทาวเปลี่ยนไปพี่ว่าเราสลับไปลูพี่ลูยาสุรินทร์ไทยอยู่เปรียบเทียบกันบ้าพี่ว่าไอ้น้องคนนี้เนี่ยพาลูลูยาเลยส่วนกูใจเย็นเลยแบบจะคู่สลับเกาหลีบ้าแล้วส่วนทีมาเลยแบบนักคู่ลองอ่ะพาพี่นี่เลยส่วนอัดด้วยไล่พี่นี่อ่ะมีดีเลยไหมไอ้นี่ทำมาพาลูลูยาบีเลยสุรุษย์ทีอับยายเอาไปเลยนาลีมาดีนาลีมาลองเลยสิบ้าไอ้อลองนี่อ่ะนี่พาลงรู้อย่างเลยส่วนเลเวลนี้โหมล่ะโตมล่ะหนีรู้อย่างบาดเลยแล้วส่วนไอ้เนี่ยนี้โตถอดไล่ป่ะพี่กูเนี่ยมาสก์ left click นี่ป่ะเนาะ left click นี่เนี่ยกลิตะชะกลิพี่พี่ပြီးတော့ဆွဲွားလို့ရပါပြီဒါဆိုရင်ဒီ level ကိုတိုးခြင်းလားရှည်ခြင်းလားကိုယ်ကြိုက်တဲ့အနေထားလေးကိုအရှည်တိုးရပါပေါ့เนาะหนีလို့ရပါပြီရမယ်เนาะဒါဆိုရင်ဒီမှာကြည့်ကြည့်လိုက်ပါ level 1လေးရဲ့ bubble ဒီတဲတဲလေးကိုပဲဖိပြီးတော့ရွှေ့ရ level 2ပါတခါလဲဘာဖြစ်လာလဲဘာလာတာပါဒါဆိုကိုလိုချင်တဲ့နေရာလေးမှာ click ချလိုက်ရင် level လေးတွေကိုနှိလို့ရပါပြီဒါကဘာဖြစ်လို့လဲဆိုရင်ဒီနားလေးမှာ lock ဆိုတဲ့ talk lock လေးရှိပါတယ်သူကတော့ခတ်ထားတဲ့အခြေအနေဖြစ်တဲ့အတွက်ကိုကြိုက်တဲ့တစ်ခုကိုဒါ select ပေးပြီးွားရင်ကိုက edit လုပ်ကြည့်လိုက်ရွှေ့ကြည့်လိုက်ဒါဆိုရင်တွဲလိုက်ကြည့်ပါလားပါရခဲလို့ဒါဒီမှာ talk log လေးပြုတ်ခဲ့ရဆိုပါလို့ရမယ်နော်ကိုကြိုက်တဲ့ level ကိုကြိုက်တယ်လို့ပေးနော်ကြိုက်တယ်လို့ select မှာဒါဆိုရင်ဒီမှာ talk log လေးပြုတ်သွားရဆိုပါလို့ဒါဆိုသူ့တစ်ခုလည်းပဲခုနအတိုင်းပဲ click ဖိပြီးတော့ရွှေ့ကြည့်လိုက်ဒါဆိုဒီမှာဘာဖြစ်လားသူ့တစ်ခုလည်းပဲပါလားဒါဆိုရင် level လေးအတူရှင်းညီပါတော့မလားမညီတော့ဘူးနော်ဒါဆိုရင်ဖြစ်နိုင်မယ်ဆိုရင် level လေးကိုတညီရဲထားပေးပါအဲ့ညီမဲနေရာတွေကိုသွားတာထောက်ကြည့်လိုက်။ तू อ่ะ dotted line လေးနဲ့ညီမဲနေရာကိုပြနေလိမ့်မယ်။ဒါဆိုရင် click တစ်ချက်ချလိုက်ပါ။အဲ့ဒီ log လေးကိုအမြဲတမ်းမလုပ်ဖို့လိုရဆိုခတ်ထားဖို့လိုပါတယ်။တကယ်လို့သာပြုတ်နေရဆိုရင် edit လုပ်လိုက်ရင်တချောင်းချင်းစီဖြစ်နေလိမ့်မယ်။ရမယ်နော်။ဒါဆိုရင်ဒီဘက်မှာလုပ်လို့ရတယ်လို့မျိုးညာဘက်ချမ်းလေးမှာလုပ်လို့ရတယ်လို့မျိုးဘက်ဘက်ချမ်းလေးမှာလည်းလုပ်လို့ရပါတယ်။ဒီမှာဘက်ဘက်လေးရှိပါတယ်။ဒါဆိုဒီဘက်ဘက်လေးကိုตัวท็อปผีပြီးတော့အတူရှိဘာလုပ်လို့ရပါလဲညီလို့ရပါတယ်ရမယ်เนาะဒါဆိုနှစ်ဖက်လုံးက talk log ကနေပါလိမ့်မယ်ဒါဆိုရင်နောက်တစ်ခုအနေနဲ့ကဘာလုပ်လို့ရလဲဆိုလို့ရှိရင်ဝီလီယမ်နည်းနည်းလေးဖွင့်နေဖြစ်နေလို့เนาะဒါဆိုလို့ရှိရင်နောက်တစ်ခုအနေနဲ့ကဘာလုပ်လို့ရလဲဆိုလို့ရှိရင် level တစ်ခုကို click ပြန်ထပ်လိုက်ပါဒီဘက်မှာဒီဘက်မှာအမှန်ချစ်လေး4000လေးဝင်နေတာတွေ့လိမ့်မယ်ဒီဘက်မှာအမှန်ချစ်လေးပြုတ်နေတာတွေ့လိမ့်မယ်မြင်ရလားမသိဘူးเนาะဒီဘက်မှာအမှန်ချစ်ရှိရယ်ဆက်အန်ဒါလေးနဲ့လုံလိုက်မယ်เนาะဒါဆိုရင်ဒီဘက်မှာအမှန်ချစ်လေးပြုတ်နေရဒါဆိုရင်ဒီဘက်ကိုအမှန်ချက်လေးထည့်ပေးလိုက်ပါဖော်ပြချက်ကဟိုဘက်ဒီဘက်ရွေးချယ်လို့ရပါတယ်နှစ်ခုလုံး on ထားမလားကိုကြိုက်တဲ့တနေရာကို on ထားမလားဒါဆိုဖော်ပြချက်ကိုကိုကြိုက်တဲ့ဘက်ကိုပြလို့ရပါတယ်ဒါကတော့မျိုးပေါ့နော်ခုနကရွှေ့လို့ရတာအာတစ်ခုအခုကဖော်ပြချက်ဒီ name မျိုးဟိုဘက်ဒီဘက်ဖော်ပြလို့ရတာတစ်ခု
ยามเนาะไอ้พี่เราจะมีนี่เนี่ยลุลุยาละก็บาลุลุยาเลยสุยนามเอลี่ดิโอ changes ลงไปลุยาเลยกูก็เลเวล1เลเวล2ตู้เย default by name ได้ต้องจินเลยยาเลยไอ้ลุမျိုးไม่เข้าฟูกูอ่ะไม่ต้องจินมูสุโลษิยกูใจได้นามเอไปเมบ่อุมาดีเนียลี่โกกูอ่ะ ground level ไปเม ground floor level ดา first floor level สาดิเพียงบ่เนาะนามเอลี่ changes ลงไปลุยาเลยนามเอเปียงจินเปียงจินเนี่ยนามเอลี่เนี่ยเนี่ยเอาตัวตะฉะกะเล่นเนาะไม่อยากอู้2ฉะกะเล่นมายามะตะฉะเปลี่ยนเปลี่ยนไปมั้ยเนาะกูเปลี่ยนถั่วฉิง modify เนี่ยถั่วเลยยาเลยลดแต่ตะเนี่ยเอาถั่วเลยยาเนาะชิปี้ละเอา edit ลงเลยส่วนเลยโหกูอ่ะดี comment ถั่วฉิงเลยส่วน modify เนี่ยถั่วเลยยาเลยลดแต่ตะเนี่ยเอาคลิปไปเลยยาเลยอุ๊มาซ้วยนี่แหละห่าမျိုးส่วนเนาะ modify เนี่ยถั่วมาไปยามะยามะเนาะแล้วส่วนกูก็ level 1นี่โหนามเอลี่เปลี่ยนขึ้นเลยถ้าส่วน level 1ออกตัดท็อป double click นี่ไล่ป่ะถ้าส่วนที่มา selection นี่ဝင်วาเลยมั้ยถ้าส่วนไอ้มากูไปขึ้นเนี่ยนามเอลี่ไปลงได้ပါบิဥမာ ground floor level ဆိုလဲ level นามเอลี่ไปไล่ป่ะပြီးဘာလုပ်ပြီးမလဲဆိုရင် enter ခောက်ပြီးပါกู keyboard က enter လေးခောက်ပြီးပါถ้าส่วน you are rename นามเอลี่เปลี่ยนมาล่ะป่ะเนาะเมลเลยมั้ยเปลี่ยนมั้ยส่วน yes ตัวนี้နေပေးလိုက်ရုံပါပဲဒါမှမဟုတ် under under နှစ်ချက်ခောက်လိုက်လည်းရတယ် under yes လို့ပေးလိုက်လည်းရတယ်ဒါဆိုရင်ဒီမှာ level 1နေရာမှာ name လေးချိန်သွားပြီ ground floor level လို့ဒါဆိုရင် floor plan လို့ ceiling plan လို့ရဲ့နေရာမှာကြည့်ကြည့်လိုက်ခုနကတော့ level 1 2 level 1 2ဖြစ်နေရာမှာ ground floor level ground floor level ဖြစ်သွားပါပြီရမယ်နော်ဒါဆိုရင် level တွေကိုနာမည်လေးတွေကိုပေးခြင်းနဲ့နာမည်လေးပြောင်းလို့ရတယ်ပြီးရင်အတူရှိညှိလို့ရတယ်ပြီးွားရင်ဖော်ပြချက်ကဘယ်ညာနှစ်ခုမှပြလို့ရတယ်ရမယ်နော်zone ချုံချဲလုပ်ချင်ရင်တော့ကိုယ့်ရဲ့ wheel လေးနဲ့ကိုရှေ့လုံးနောက်ဆုံးအချုံချဲလေးလုပ်ကြည့်ပါအဲ့ဒါမှလုံးဝဒီလိုမျိုးအရန်သေးွားရယ်ဆိုရင်ပုံမှန်လေးထားပြန်လို့ချင်ရင်ကိုယ့်ရဲ့ keyboard ကနေ z enter လို့ခောက်ပြီးပါရမယ်เนาะကိုချဲလိုက်လို့အရန်ကြီးွားရပဲဖြစ်ဖြစ်အရန်သေးွားရပဲဖြစ်ဖြစ်ပုံမှန်နေထားလို့ချင်းရင် Z enter လေးခောက်ပြလိုက်ပါဒါဆိုပုံမှန်နေထားလေးကိုမြင်ရပါလိမ့်မယ်အခုက level ဆွဲတဲ့နေထားမဟုတ်သေးဘူးเนาะရှိရဲ့အနေထားလေးကိုမှဘာလုပ်နေရလဲဆိုရင် edit လုပ်နေရပါအဲ့တော့ modify နဲ့ထွက်လဲရရဲ့လွတ်တက်တဲ့နေရာကို select ပေးလိုက်လဲရရဲ့ရမယ်နော်ပြီးွားမှနောက်တစ်ပိုင်းနေကဒီ level ဘယ်လိုဆွဲလို့ရရဲ့ဆိုတဲ့နေထားလေးကိုဆက်သွားပေးပါမယ်